မင်္ဂလာရှိတဲ့ညချမ်းကိုပိုင်ဆိုင်လိုက်ကြပါစေ။ဒီနေ့ဒီဇင်ဘာ5ရက်နေ့အတွက်တနိဒာအတွင်းဖြစ်ပေါ်ခဲ့တဲ့ထိပ်တန်းရောက်သတင်းတွေကိုပြောပြပေးသွားပါမယ်။ကျွန်တော်စောဖို့ခေါ်ပါ။ပရမအဆုံးပြောပြပေးမယ့်သတင်းကတော့နိုင်ငံရေးနည်းလမ်းနဲ့ဖြည့်ရှင်းဖို့ဒုံမဲလို့မင်းအွန်လိုင်းလေးသံပြတဲ့သတင်းပါ။လက်နက်ကိုင်အဖွဲ့တွေအနေနဲ့စက်ပြီးမိုက်တွင်းမနှက်နေပဲနိုင်ငံရေးနည်းလမ်းနဲ့ဖြည့်ရှင်းဖို့လိုမဲလို့အာဏာသိမ်းစစ်ကောင်စီမင်းအွန်လိုင်းကပြောဆိုလာပါတယ်။ဒီဇင်ဘာ၄ရက်နေ့ကပြုလုပ်တဲ့အာဏာသိမ်းစစ်တပ်ရဲ့အစီအဝေးခုနှစ်မြန်ဆောင်2023မှာအာဏာသိမ်းစစ်ကောင်စီမင်းအွန်လိုင်းကအဲ့ဒီလိုပြောဆိုခဲ့တာလည်းဖြစ်ပါတယ်။လက်နက်ကိုင်အဖွဲ့တွေအနေနဲ့ဒေသအကျိုးတိုင်းပြည်အကျိုးကိုကြည့်ကာဆောင်ရွက်ဖို့လိုအပ်မှာဖြစ်ပြီးအာဏာသိမ်းစစ်တပ်ဘက်ကရှောက်လန်းနေတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ကိုအခြေခံတဲ့ပြည်ထောင်စုစနစ်မှာတော်လှန်ရေးအင်အားစုတွေတောင်းဆိုနေကြတဲ့အချက်တွေအားလုံးပါဝင်တယ်လို့ဆိုကာပြည်တော်စုကြီးလုံးဝပြိုကွဲလို့မရဘူးလို့လည်းထည့်သွင်းပြောဆိုခဲ့ပါသေးတယ်။ဒါအပြင်အာဏာသိမ်းစစ်တပ်ဟာဒေါ်တာဝင်အရေး၃ပါးကိုအမျိုးသားရေးခံယူချက်နဲ့စောင့်ရွက်နေတာဖြစ်တာကြောင့်အမျိုးသားရေးလုပ်ငန်း၃ရပ်ကိုအခြေခံကဖွဲ့စည်းပုံအခြေခံဥပဒေနဲ့နိုင်ငံတော်ကိုတိဆောက်ပေးထားတာဖြစ်တဲ့အတွက်အမျိုးသားရေးခံယူချက်နဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုအထူးအခိုက်မခံဘူးလို့လည်းဆိုပါတယ်။ဒေါ်တာဝင်အရေး၃ပါးကိုထိခိုက်လာမယ်ဆိုရင်ဖြစ်ပေါ်လာမယ့်အကျိုးဆက်ကိုတပ်ဆိုင်ရာဒေသနဲ့ဒေသခံတွေပဲခံစားရမယ်လို့လည်းတွယ်ဝိုက်ချင်းချောက်ပြောဆိုခဲ့ပါသေးတယ်။နိုင်ငံအတွင်းဖြစ်ပေါ်နေတဲ့ပြည်ပခန့်တွေကြောင့်စီးပွားရေးခရီးသွားလုပ်ငန်းတွေထိခိုက်နေပြီးနိုင်ငံရေးအရလုံခြုံရေးအရာတည်ငြိမ်အေးချမ်းမှသာပြည်တွင်းပြည်ပခရီးသွားလုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာမှာဖြစ်တာကြောင့်တာဝန်ရှိသူတွေအနေနဲ့နယ်မြေတည်ငြိမ်အေးချမ်းရေးကိုအလေးထားဆောင်ရွက်ဖို့လည်းပြောခဲ့ပါတယ်။ဒါပေမဲ့လက်ရှိမှာတော့နိုင်ငံတော်ဝန်တော်လှန်ရေးတပ်တွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်အာဏာသိမ်းစစ်တပ်ကနယ်မြေတွေကိုတစ်ခုပြီးတစ်ခုလက်လွတ်နေရသလိုစစ်တပ်စခန်းတွေအများအပြားကျဆုံးကစစ်သားတွေဟာလည်းလက်နက်ချအညံ့ခံတာတွေအများအပြားရှိလာပြီလဲဖြစ်ပါတယ်ခင်ဗျာအခုတခါတော်လိုင်းတပ်ဖွဲ့တွေတင်ပိုက်ထားတဲ့ကောလင်းမြို့နယ်မှာနန်းစီဒီယန်တရာနီးပါအလင်းဝင်လာတဲ့တဲ့င်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းကောလင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကနန်းစီဒီယန်ဝန်ထမ်းတွေအလင်းဝင်ရောက်ဖို့အမိန့်ကြေညာစာထုတ်ပြန်ပြီးတဲ့နောက်နန်းစီဒီယန်ဝန်ထမ်းတရာနီးပါအလင်းဝင်လာတယ်လို့အမျိုးသားညွှန်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကဒီကနေ့သတင်းထုတ်ပြန်ပါတယ်စကိုင်းတိုင်းကောလင်းခရိုင်ကောလင်းမြို့နယ်ကိုအမတ်တစ်စစ်ရေးသားခရိုင်ကိုကဲမှုအစီအစဉ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပြည်သူ့ကာကွယ်တပ်မတော် PDF ပြည်သူ့ကာကွယ်အဖွဲ့ပကဖနဲ့တော်လိုင်းအဖွဲ့တွေကနိုဝင်ဘာ6ရက်မှာမြို့သိမ်းတိုက်ပွဲအောင်မြင်ခဲ့တာပါကောလင်းမြို့သိမ်းတိုက်ပွဲဆောင်ရွက်ပြီးတဲ့နောက်ကောလင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကနိုဝင်ဘာ25ရက်နေ့မှာအာဏာသိမ်းစစ်တပ်လက်အောက်မှာရှိတဲ့နန်းစီဒီယံဝန်ထမ်းတွေဒီဇင်ဘာ25ရက်နောက်ဆုံးထအလဲဝင်ကြဖို့အမိန့်ထုတ်ပြန်ခဲ့ရနိုဝင်ဘာ28ရက်ကနေဒီဇင်ဘာ3ရက်အတွင်းအလင်းဝင်လာသူ68ဦးရှိတယ်လို့ဖော်ပြပါတယ်အမိန့်ထုတ်ပြန်ပြီးတဲ့နောက်ကောလင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့အစည်းမှာအာဏာသိမ်းစစ်တပ်လက်အောက်မှာရှိတဲ့နန်းစစ်တပ်ဝန်ထမ်းတွေဖြစ်တဲ့ထွေအုပ်ဝန်ထမ်းတဦးပညာရေးဝန်ထမ်း33ဦးစီပင်ဝန်ထမ်း5ဦးလျှက်စစ်ဝန်ထမ်း5ဦးအခွန်ဝန်ထမ်း2ဦးတစ်တော်ဝန်ထမ်း2ဦးတစ်ထုတ်လုပ်ရေးဝန်ထမ်း4ဦးတစ်လုပ်ငန်းဝန်ထမ်း2ဦးမေးသက်ဝန်ထမ်း2ဦးစိုက်ပျိုးရေးဝန်ထမ်း2ဦးမြမစီးပွားရေးဘဏ်ဝန်ထမ်း2ဦးမိရထားဝန်ထမ်း2ဦးမိရထားရဲဝန်ထမ်း2ဦးဆက်သွယ်ရေးဝန်ထမ်း2ဦးအားကစားနဲ့ကာယပညာဦးစီးဌာနဝန်ထမ်း2ဦးမြေစည်ရင်းဝန်ထမ်း73ဦးလူဝင်မှုကြီးကြပ်ရေးဝန်ထမ်း2ဦးကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဝန်ထမ်း2ဦးစုစုပေါင်း68ဦးအလင်းဝင်လာတာလို့ဆိုပါတယ်အမျိုးသားညီညွတ်ရေးအတိုင်းမခံကောင်စီကထုတ်ပြန်ထားတဲ့နိုင်ငံဝန်ထမ်း CDM မူဝါဒနဲ့အညီစီမံခန့်ခွဲနိုင်ဖို့ညွှန်ကြားချက်တွေအရဆောင်ရွက်သွားမှာဖြစ်ပြီးလူအခွင့်အရေးတွေနဲ့ညီဆောင်ရွက်လျက်ရှိတယ်လို့လည်းထုတ်ပြန်ထားပါတယ်ခင်ဗျာနောက်ထပ်ပြပေးမယ့်သတင်းကတော့တစ်လေးလုံးစင်ရေးအတွင်တရင်1131ကစစ်ကြောမှုအပါနှစ်ဦးကြာဆုံးခဲ့တဲ့သတင်းမှာကရနီတော်လိုင်းတပ်ပေါင်းစုတွေရဲ့တစ်လေးလုံးစစ်စင်ရေးကာလအတွင်းမှာတရင်1131အလဲပိုင်းတိုင်းစစ်ဌာနချုပ်ပြည်သူ့ကာကွယ်တပ်မတော်ကရနီစစ်ဒေသခွဲကစစ်ကြောမှုအပါနှစ်ဦးကြာဆုံးခဲ့တယ်လို့တော်လိုင်းရဲဘော်ရစီကသိရပါဗျ။တရင်1131ကစစ်ကြောမှုတဦးနဲ့တပ်ခွဲလေးကဒုခွဲမှုတူတို့ဟာပြီးခဲ့တဲ့နိုဝင်ဘာ29ရက်နေ့ကကြာဆုံးခဲ့တာလို့ဆိုပါတယ်။သူတို့နှစ်ဦးဟာအနာသိစစ်တပ်တပ်သားတွေကင်းပုံးဝတ်တဲ့နေရာကိုချင်းကပ်ရင်ကြာဆုံးခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။ကြာဆုံးသူနှစ်ယောက်ဟာတရင်တဲ့တရွာတဲကဖြစ်တယ်လို့လည်းတရင်1131ရဲ့တာဝန်ရှိသူတို့က The Nation Voice ကိုပြောပါတယ်။တရင်1131အနေနဲ့လဲကြာဆုံးခဲ့သူတို့ကိုထာဝရဂုံပြုတတိယနေမှာဖြစ်ကြောင်းနဲ့
စစ်အာဏာရှင်စနစ်အမြင့်ပြတ်ဖို့တာဝန်မကျေကြသေးတဲ့အတွက်ဆက်လက်ကြိုးစားသွားမယ်လို့လည်းထုတ်ပြန်ထားပါတယ်။ဒါအပြင်ပြည်သူတွေအနေနဲ့လည်းတော်လှန်ရေးတပ်သားတွေကိုမှန်ကန်စနစ်ကျစွာဆက်လက်အားပေးထောက်ပို့ကြဖို့နဲ့စစ်တပ်ရဲ့ဝါဒမိုင်းတွေကိုသတိထားကြဖို့ကိုလည်းတရင်တက်တဲ့တုံညာတရဲ့တာဝန်ရှိသူကအသိပေးထားပါတယ်။အခုလက်ရှိကရနီပြည်နယ်အတွင်းမှာတော့ကရနီတော်လှန်တပ်ပေါင်းစုတွေရဲ့တစ်လေးလုံးစစ်ဆင်ရေးစတင်ပြီးနောက်ပိုင်းအာဏာသိမ်းစစ်တပ်နဲ့တိုက်ပွဲတွေဇက်တိုက်ဆူတလို့ဖြစ်ပွားနေပြီးနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိနေတာလည်းဖြစ်ပါတယ်ခင်ဗျာ။အခုနောက်ဆုံးပြပြပေးမယ့်သတင်းကတော့ဗျူဟာမှုဘိုအဲဆေးဝါကရှီတန်းထွက်မဲ့ရွေးပေါ်တွေကိုမိကုံးပြောကြားတဲ့သတင်းမှာလိုင်းယောပတ်တလီရဲ့ကွန်မန်ဒိုဗျူဟာစစ်ကြောင်းရဲ့ဗျူဟာမှုဘိုအဲဆေးဝါက6နှစ်ခွာတိုက်ပွဲအတွက်ရှီတန်းထွက်ခံလေးရွေးပေါ်တွေကိုမိကုံးပြောနေတဲ့ရုပ်သံမှတ်တမ်းကိုအဲ့ဒီစစ်ကြောင်းကဒီကနေ့မှထုတ်ပေါ်ပြသလာပါတယ်ရုပ်တံမှတ်တမ်းထဲမှာတော့ပြောမှုဘိုအဲဆေးဝါကသူ့ရဲ့ရဲဘော်တွေကိုသွေးကြွေးပြန်ယူဖို့အတွက်စိတ်သက်ပြပြသသားထားပြီးချီတက်ကြဖို့နဲ့တိုက်ပွဲအတွင်းလက်နက်ခဲယံတွေကိုအသုံးချတဲ့နေရာမှာသာအသုံးပြုကြဖို့မှာကြားနေအောင်မြင်တွေ့ရပါတယ်။ဒါအပြင်ပြောမှုဘိုအဲဆေးဝါကတိုက်ပွဲအတွင်းသူ့ကိုယ်တိုင်ကြာဆုံးခဲ့ရင်တော့သူ့အနောက်မှာတော်လိုင်းရဲဘော်တွေအနေနဲ့ဒီ၃နှစ်တာကာလအတွင်းအတွေ့အကြုံတွေနဲ့အတူဦးစီးဦးဆောင်လုပ်နိုင်နေပြီလို့လည်းပြောကြားခဲ့ပါသေးတယ်။ဒါပဲကျဆင်းကျဆင်းပါပါစေ။ဦးစိုးတော့ကြည့်ရအောင်ပဲကျဆင်းပါစေ။အားငယ်ဖို့မလိုဘူး။စိတ်ဓာတ်ကျဖို့မလိုဘူး။ငါကြားခဲ့တော့မှမင်းတို့စိတ်ဓာတ်ကျဖို့မလိုဘူး။နောက်ပိုင်းဆင်ရမှမင်းတို့စိတ်ဓာတ်မင်းတို့နီးပြူဟာနဲ့အခုနေ့နဲ့ချီပြီးတော့နေ့နေ့တုံးနေ့တော်တွင်းမှာတက်လာခဲ့တဲ့နီးပြူဟာတွေနဲ့စိတ်ဓာတ်ကျခိုင်မှန်မှန်နဲ့ဦးစိုးဆက်ကောက်ကောက်မုံမုံနဲ့အများကြီးရှိနေတဲ့ကြောင့်ဟာဘတော်မှစိတ်ဓာတ်မကျတဲ့ငါဦးစိုးတော့တရားကြောက်ဝိုင်းအဲ့ဒီသွေးကြီးပြန်ဆက်နေလို့တရားငါကခိုင်မှန်မှန်စိရမယ်ဆိုလို့စိတ်ဓာတ်မျိုးမွေးဖွားနိုင်ရမယ်ဆိုတော့ဂျာအခုလက်ရှိမှာတော့လိုင်းယောပတ်တလီယံဗျူဟာစစ်ကြောင်းဟာတံပြန်ထိုးစစ်အနေနဲ့တော်လိုင်းပူပေါင်းတပ်တွေနဲ့အတူကြိုင်မရောမှာမျိုးသိန်းတိုက်ပွဲဆင်နွှဲနေပြီးအာသာရေးစစ်တပ်ကခြေလျင်တပ်တွေအရေးနိုင်နေလို့လေကြောင်းတိုက်ခိုက်မှုတွေအများအပြားပြုလုပ်နေတယ်လို့သိရပါတယ်။တိုက်ပွဲအတွင်းအာသာရေးစစ်တပ်ကအကြအဆုံးတွေများသလိုပူပေါင်းတပ်တွေဘက်ကလည်းထိခိုက်ကြဆုံးမှုတွေရှိနေတယ်လို့လိုင်းယောပတ်တလီယံဗျူဟာစစ်ကြောင်းကဆိုပါတယ်။အခုရက်ပိုင်းအတွင်းမှာပဲလိုင်းယောဘက်ကရဲဘော်နှစ်ယောက်ကြာထားတယ်လို့လိုင်းယောပတ်တလီယံဗျူဟာစစ်ကြောင်းရဲ့တာဝန်ရှိသူတဦးက The Nation Voice ကိုပြောဆိုထားပါတယ်။နိုဝင်ဘာ23ရက်နေ့ကကြိုင်မျောမြို့နယ်6နှစ်ခွာတိုက်ပွဲဖြစ်စဉ်မှာဆိုရင်အာနာဒိန်းစစ်တပ်ကစစ်သား23ဦးလက်နက်ချအညံ့ခံထားသလိုလက်နက်ခဲယံအများအပြားကိုလည်းလိုင်းယောပတ်တလီယံဗျူဟာစစ်ကြောင်းနဲ့ပူးပေါင်းတပ်တွေဘက်ကရရှိထားပါတယ်ခင်ဗျာ။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ဟာနိုင်စင်တိုင်းနဲ့သတင်းထောက်မှားတွေအပြင်တဲ့စစ်စစ်ကြပေါ့ကတ်စ်တွေကိုလည်းတင်ဆက်ပေးနေအောင်ဝင်ရောက်ဖတ်ရှုနားဆင်အားပေးနေကြပါလိမ့်ခင်ဗျာ။